DMC အသင်းတော်ရဲ့ Book Reading Program ကနေအားလုံးကိုပြန်လည်ကျေးဇူးပါတယ်။ဒီနေ့မှာဆရာကြီးကျုံစီမဆွဲရေးသားထားတဲ့ကောင်းဆောင်တိုင်းတည်တည်တော်လမ်းညွှန်မှုနီလများဆိုတဲ့စာအုပ်ကနေအခန်းတစ်ခုကိုကျွန်မဖတ်ပြသွားမှာဖြစ်တယ်။အဲ့ဒါကျွန်မဒီနေ့မှာဖတ်ပြသွားမယ့်အခန်းကတော့အခန်း1ဖြစ်ပါတယ်။လမ်းညွှန်ပြသကူညီသူတယောက်မှရှိရမယ့်အသွေးအခေါ်နဲ့ပုံစံမျိုးရအောင်ဘလို့လက်ချင်းမွေးမြူကြမလဲဆိုတဲ့ကောင်းစဉ်ရဲ့အောက်မှာလမ်းညွှန်ပြသကူညီတဲ့လုပ်ငန်းကခမားဟာဘလို့ပုံကိုဖြစ်တယ်ဆိုတာနဲ့အတူခမားလှုပ်ဆောင်နိုင်တဲ့အလုပ်ပမာဏကိုဖော်ပြပေးပါတယ်။ခမားမှာလူတွေနဲ့ထိထိရောက်ရောက်ပြန်အလန်ထိတွေ့ဆောင်ရွက်တတ်တဲ့ပြင်ကိုစွမ်းရည်ရှိလို့ပဲဖြစ်ဖြစ်ဒါမှမဟုတ်အဲ့ဒလိုထိတွေ့ဆက်ဆံနိုင်ဖို့ခက်ခဲရင်ရင်ကြိုးပမ်းလို့ပဲဖြစ်ဖြစ်ခမားဟာအချားသူတွေရဲ့ဘဝအဆင့်တန်းတွေမြင့်မားသွားအောင်လမ်းညွန်ပြသကူညီနိုင်ပါတယ်။ခမားအနေနဲ့သူတို့ရဲ့အောင်မြင်မှုနဲ့ပတ်သက်တဲ့လမ်းပြမြေပုံတစ်ခုကိုကူညီပြုစုပေးပြီးခမားဟာခေါင်းဆောင်တယောက်အနေနဲ့ရောဘဝမှာသိုးတက်အောင်မြင်နေတဲ့သူတယောက်ဖြစ်ပါရက်တည်နေနိုင်သည့်ကာလပတ်လုံးခမားနဲ့အတူလက်တွဲပြီးအဲ့ဒီလမ်းပြမြေပုံအတိုင်းရှောက်လမ်းဖို့သူတို့ကိုကူညီနိုင်ပါတယ်လမ်းညွန်ပြသကူညီသူတယောက်ရဲ့အတွေးမျိုးသွေးပါဆိုရဲခေါင်းစဉ်ရဲ့အောက်မှာခမရရဲ့စွမ်းရည်အလျောက်ခမရဟာလမ်းညွန်ပြသကူညီသူတယောက်ဖြစ်လာဖို့အတွက်အောက်မှာဖော်ပြထားတဲ့အတိုင်းသစင့်ပြီးသစင့်ဆောင်ရွက်တွားဖို့လိုပါတယ်နံပါတ်၁လူတွေကိုသိုးတက်ဖွံ့ဖြိုးအောင်လုပ်ဖို့လုပ်ငန်းကိုခမရရဲ့ဦးစားပေးလုပ်ငန်းအဖြစ်သတ်မှတ်ထားပါလူတွေကိုသိုးတက်ဖွံ့ဖြိုးအောင်လုပ်တဲ့လုပ်ငန်းမှာခမားဟာအောင်မြင်ခြင်းနဲ့စိုးရဲခမားအနေနဲ့အဲ့ဒီလုပ်ငန်းကိုခမားရဲ့ပထမဦးစားပေးလုပ်ငန်းအဖြစ်သတ်မှတ်ရပါတယ်လူတွေကိုသိုးတက်ဖွံ့ဖြိုးအောင်လုပ်ရတာထက်အဲ့ဒီလူတွေကိုခမားဘဝထဲကဖေထုတ်ပစ်ခံရတာဒါမှမဟုတ်သူတို့ကိုပေပစ်ထားလိုက်တာကပိုပြီးလွယ်ပါတယ်ကျွန်တော်ပြောတာကိုမယုံရင်အလုရှင်တယောက်ကိုဖြစ်ဖြစ်လင်မယားခွာရှင်းတဲ့ကိစ္စတွေမှာဆောင်ရွက်တဲ့ဥပဒေအကြံပေးပုံကိုယ်တွေကိုပဲဖြစ်ဖြစ်မေးကြည့်နိုင်ပါတယ်လူတွေကိုပေပစ်ထားလိုက်ရတာဟာရေကူပေမဲ့အဲ့ဒါလို့လောက်ရတာဟာတံပိုးကြီးတယ်ဒါမှမဟုတ်ကို့အတွက်ဆုံးရှုံးမှုတွေရှိရယ်ဆိုတာကိုလူအတော်များများမသိကြဘူးစီးပွားရေးလုပ်ငန်းမှာဆိုရင်တော့ဆုံးရှုံးတဲ့ကုန်ထုတ်စွမ်းအားစုတွေကြောင့်ထိခိုက်နှစ်နာမှုဖြစ်တဲ့ဝန်ထမ်းတွေခန့်ရတာနဲ့ဝန်ထမ်းတွေထုတ်ပေးရတာကြောင့်အုပ်ချုပ်မှုကုန်ကျစရိတ်တွေပိုပြီးကုန်ကျတယ်။တစ်ချိန်တည်းမှာဝန်ထမ်းတွေရဲ့စိတ်တက်ကြင်မှုလည်းဖြစ်ရတယ်။အိမ်ထောင်ရေးမှာလည်းလင်မယားအကွဲအပြေးကြောင့်တယောက်ကိုတယောက်အပြန်အလှန်ပြစ်ပြေလိုက်တာကြောင့်သူရဲ့အတီးတီးရဲ့ဘဝတွေပျို့လေးပျက်စီးရတယ်ဗော။ကျွန်တော်ရဲ့ပထမအုပ်ဆုံးအလုပ်ဖြစ်တဲ့သင်အုပ်ဆရာဘဝမှာအဲ့ဒီသင်ခန်းစာကိုကျွန်တော်သင်ယူခဲ့ရပါတယ်ကျွန်တော်ကကြီးမားတဲ့ဘုရားရှိခိုးကျောင်းကြီးတကြောင်ဆောက်ချင်တယ်အဲ့ဒါလို့ဘုရားရှိခိုးကျောင်းကြီးဆောက်လို့နိုင်ရင်ကျွန်တော်ရဲ့ဘဝဟာပိုပြီးအောင်မြင်မယ်လို့ကျွန်တော်ကမျှော်လင့်ခဲ့ပါတယ်မျှော်လင့်တဲ့အတိုင်းလဲကျွန်တော်အောင်မြင်မှုရခဲ့ပါတယ်ကျွန်တော်ရဲ့ဘုရားရှိခိုးကျောင်းမှာပုံမှန်ဝတ်ပြုတဲ့ပရိသတ်300ပဲရှိတဲ့အဆင့်ကနေပရိသတ်250လောက်ဖြစ်လာအောင်ကျွန်တော်လုံနိုင်ခဲ့ပါတယ်တကယ်တော့ကျွန်တော်တာဝန်ယူရတဲ့နေမြေဝန်းကျင်ဟာတင်းငယ်တဲ့ကြေးလက်တစ်ခုသာဖြစ်ပါတယ်ကျွန်တော်ဟာကျွန်တော်ဇနီးမာဂရက်ရဲ့အကူအညီနဲ့လှုပ်ရှားရှိတာတွေကိုကြိုးပမ်းစူးစမ်းပန်းစားလုပ်ပါတယ်အဲ့ဒီတုန်းကကျွန်တော်ဟာဘေဒူတူတယောက်ကိုမှသူတို့ဘဝသိုးတက်ဖွံ့ဖြိုးအောင်လုပ်မပေးခဲ့ဘူးအဲ့ဒီအကျိုးဆက်ကြောင့်ကျွန်တော်ကိုယ်တိုင်ထိတွေ့ကင်တွေ့တဲ့နေရာလောက်တာအောင်မြင်ပြီးကျွန်တော်နဲ့ထိတွေ့မှုမရှိတဲ့နေရာတွေမှာပြဿနာတွေမကျေနပ်မှုတွေနဲ့ကြုံရတယ်။အဲ့ဒီနေရာကနေကျွန်တော်ထွက်လာခဲ့တဲ့နောက်ပိုင်းမှာအခြေအနေတော်တော်များများပျို့လေးပျက်စီးသွားတယ်။အဲ့ဒီအတွေ့အကြုံကနေကျွန်တော်တင်ခန်းစာအများကြီးရလိုက်တယ်။အဲ့ဒါကြောင့်ဒုတိယရောက်ရှိတာဝန်ထမ်းဆောင်နေတဲ့နေရာမှာတော့ကျွန်တော်ဟာအခြားသူတွေရဲ့ဘဝအစဉ်အတန်းသိုးသက်မြင့်မားအောင်လမ်းညွန်ပြသကူညီတဲ့အလုပ်ကိုဦးစားပေးလုပ်ငန်းတစ်ခုဖြစ်သတ်မှတ်ဆောင်ရွက်ပါတယ်အဲ့ဒီဒေတာမှာကျွန်တော်တာဝန်ထမ်းဆောင်ခဲ့တဲ့ရှင်းနစ်တာကာလမှာကျွန်တော်ဟာလူပေါင်း350ယောက်ရဲ့ဘဝအဆင့်အတန်းသိုးသက်မြင့်မားအောင်ကူညီခဲ့ပါတယ်အဲ့ဒီလူတွေကမူလဘုရားရှိခိုးကျောင်းကိုသိုးချဲ့ဆောက်လုပ်ပြီးအဆအဆအရာရာချောမော့အောင်မြင်အောင်
ဆောင်ရွက်နိုင်ခဲ့ပါတယ်အဲ့ဒီနေရာကိုကျွန်တော်ခွဲခွာလာတဲ့နောက်ပိုင်းမှာအဲ့ဒီဖျားရှိခိုးကြောင်းကြီးဟာအဲ့ဒီပုပ်ကိုရဲ့စူးစမ်းမှုကြောင့်ကျွန်တော်ရှိတုန်းကအတိုင်းဆက်လက်ရှင်တန်းအောင်မြင်နေပါတယ်ဘာကြောင့်လဲဆိုတော့အဲ့ဒီပုပ်ကိုရီဟာကျွန်တော်မရှိတဲ့တိုင်အောင်သူတို့ဘာသာသူတို့ခေါင်းဆောင်နိုင်သွားကြလို့ပါပဲခမရအနေနဲ့အခြားသူတွေရဲ့ဘဝကိုထူးထူးခြားခြားတိုးတက်သွားအောင်လုပ်မယ်ဆိုရင်အဲ့ဒီအတိုင်းလုပ်ပါခမရမရှိတဲ့သူတို့ဟာသူတို့ချောချောမောမောစီမံသွားနိုင်အောင်ပေါ့ဒါကြောင့်အခြားသူတွေရဲ့ဘဝအဆင့်အတန်းတိုးတက်မြင့်မားအောင်ကူညီတဲ့အလုပ်ကိုဆွေးဆွေးမြင်းမြင်းနှိမ့်မြုပ်လုပ်ကြပါလို့ပြောချင်ပါတယ်။နံပါတ်1ခမရတာဝန်ယူလှုပ်ဆောင်ပေးမယ့်ပုဂ္ဂိုလ်အရေးအတွက်ကိုကန့်တတ်ပါ။ခမရအနေနဲ့အခြားသူတွေရဲ့ဘဝအဆင့်တန်းတိုးတက်အောင်လမ်းညွန်ပြသကူညီတဲ့လုပ်ငန်းကိုစပြီးလုပ်တဲ့အခါခမရတတိထားရမယ့်အချက်တစ်ခုကခမရလုပ်နေတဲ့အလုပ်ကခရီးတစ်ခုကိုကိုယ်ပိုင်လေရင်ငယ်တစည်းနဲ့သွားနေရလို့တဘောထားဖို့ပဲ။တကယ်လို့ခမရရဲ့လေရင်ပေါ်မှာလူတွေအများကြီးမတန်မဆစီးကွန့်ပေးလိုက်မယ်ဆိုရင်ခမရရဲ့လေရင်ဟာမြေပြင်ကအဝေဟင်ကိုတက်လို့မရတော့ဘူးပြီးတော့ခမရလှုပ်ရကန်ရမယ့်အချိန်အကန့်အသတ်ကရှိသေးတယ်ကျွန်တော်ကကောင်းဆန်မှုဆိုင်ရာဆွေးနွေးပွဲတွေမှာဟောပြောရပြီးဒါမှမဟုတ်တင်ကြားရပြီးဆိုရင်80ရခိုင်နှုန်းတော့မဟုတ်20လို့အများတိကျတဲ့အနစ်ချုပ်ကခမရအနေနဲ့ဘာပဲလို့လို့ထက်မြက်တဲ့ထိတ်ဆုံးပုပ်ကို20ရာခိုင်နှုန်းအပေါ်မှာစုစိုက်ပြီးကြက်မှတ်ပေးမယ်ဆိုရင်ခမရရဲ့အလုပ်ကအကျိုးအမြတ်80ရာခိုင်နှုန်းရမယ်။ဒါမှမဟုတ်80ရာခိုင်နှုန်းအောင်မြင်မယ်ဆိုတဲ့သဘောဖြစ်ပါတယ်။ဒါပေမဲ့ခမရအနေနဲ့အခြားသူတွေရဲ့ဘဝအဆင့်အတန်းတိုးတက်အောင်တူညီတဲ့ကူညီတဲ့နေရာမှာတော့ခမရပတ်ဝန်းကျင်မှာရှိတဲ့လူတွေထဲကထက်မြက်တဲ့ထိတ်ပိုင်းပုတ်ကို20ရာခိုင်နှုန်းကိုရွေးချယ်ပြီးခမားမှာရှိတဲ့အချင်းရဲ့80ရာခိုင်နှုန်းကိုအသုံးပြုဖို့လိုအပ်ပါတယ်။အဲ့ဒီ20ရာခိုင်နှုန်းထဲမှာခမားဘဝမှာအရေးအပါဆုံးဆိုတဲ့လူတွေပါလာပါလိုက်မယ်။ဥပမာအားဖြင့်ခမားရဲ့မိသားစုနဲ့ခမားထိတွေ့ရတဲ့သူတွေထဲကအောင်မြင်ဖို့အလားအလာအရှိဆုံးနဲ့ပြင်ကိုစွန့်ရဲအကောင်းဆုံးလူတွေပေါ့။တကယ်လို့ခမရဟာအဲ့ဒီအခြေအနေအဲ့ဒီပမာဏထက်ပိုပြီးလူတွေကိုလမ်းညွန်ပြသကူညီဖို့ကြိုးစားမယ်ဆိုရင်ခမရအနေနဲ့နိုင်နိုင်နင်းနင်းလုပ်နိုင်မှာမဟုတ်ပါဘူး။နံပါတ်3လုပ်ငန်းမစခင်အဲ့ဒီလူတွေနဲ့အပြန်အလှန်ပေါင်းတင်ဆက်ဆံရေးကောင်းမွန်အောင်လုပ်ပါ။အောင်မြင်နေတဲ့ထိတ်တန့်ကောင်းဆောင်တွေဟာသူတို့အောင်မြင်မှုတွေရရှိဖို့အတွက်ပေါင်းတင်ဆက်ဆံရေးကောင်းမွန်မှုဟာအဓိကကြတယ်ဆိုတော့ကောင်းကောင်းနားလည်ကြပါတယ်ဥပမာအနေနဲ့ပြရရင်တခါတော့ကနာမည်ကျော်ပုဂ္ဂိုလ်တူဖြစ်တဲ့လမ်းညွန်နီးပြဆရာဖြစ်တဲ့ပင်နစ်လွန်ဘာဒီကိုအမြဲတမ်းအောင်မြင်တဲ့အသင်းတင်းဖြစ်ဖို့ဘာရီလိုဒလေးတို့မေးခဲ့ပါတယ်ဘစ်နစ်လွန်ဘာဒီရဲ့အဖြစ်အပျက်ကိုအောက်မှာဖော်ပြလိုက်ပါတယ်နာမည်ရတဲ့ပိုလုံးကလပ်တွေမှာပိုလုံးကစားမှုနဲ့ပတ်သက်တဲ့အခြေခံသဘောတရားတွေကိုနားလေကျွမ်းကျင်သလိုစီကံထိန်းသိမ်းမှုအပိုင်းမှာလည်းတော်ရဲနီးပြဆရာတွေအများကြီးရှိပေမဲ့အဲ့ဒီကလပ်အသင်းတွေမှာပြိုင်ပွဲမှာအနိုင်မရကြပါဘူးဒီနေရာမှာအသင်းတစ်ထင်းအနေနဲ့စုပေါင်းပြီးကစားကြမယ်ဆိုရင်မရှိမဖြစ်လိုအပ်တဲ့တတိယအရေးအသွေးတစ်ခုလိုအပ်လာတယ်အဲ့ဒါကတော့အဲ့ဒီအတင်းမှာပါဝင်တဲ့သူတွေဟာတယောက်ကိုတယောက်လေးစားရမယ်အပြန်အလှန်ဂရုစိုက်ရမယ်ဆိုတဲ့အချက်ပါပဲဒါတင်မကဘူးတယောက်နဲ့တယောက်အပြန်အလှန်ချစ်ခင်ဖို့လဲလိုတယ်ဘလုံးကစားသမားတိုင်းဟာမိမိရဲ့အသင်းကမိမိနဲ့ကစားပေါ်အခြားအားကစားသမားတယောက်အတွက်အမြဲစဉ်းစားတတ်ရတယ်သူကောင်းတဲ့မှာတကယ်လို့တစ်ဖက်အသင်းကလူကိုငါတာဝင်ပြီးမဟန့်သားလိုက်နေဘော့ဟာချိန်တဲ့ခြေထောက်ကျိုးတော့မှာပဲသူအနေနဲ့သူ့တာဝန်သူ့ကစားကွက်ကိုအောင်အောင်မြင်မြင်ကစားနိုင်အောင်ငါကလည်းငါတာဝန်ဖြစ်တဲ့တစ်ဖက်အသင်းကလူကိုဝင်ပြီးဟန့်တားရမယ်ဆိုတဲ့အတွေးမျိုးအမြင်ရှိနေရမယ်ရွက်ကြမ်းရီချိုတမားနဲ့တကယ်ထူးထူးခြားခြားအောင်မြင်သူတွေရဲ့ထူးခြားချက်ကအဲ့ဒီလူတွေအနေနဲ့မိမိတို့ကစားတမားအချင်းချင်းတယောက်အပေါ်တယောက်အပြန်အလှန်ထားရှိတဲ့သဘောထားပဲဖြစ်ပါတယ်တဲ့ဖော်ပြခဲ့တဲ့သဘောထားအယူဆဟာပိုလုံးကစားပေါ်လုံးအကစားတစ်ခုတင်းမာတာအတုံးဝင်တာမဟုတ်ပါဘူးဒီအယူဆဟာအချိန်ကာလတစ်ခုအတွင်းမှာလမ်းညွန်ပြမှုကူညီသူနဲ့လမ်းညွန်ပြတတ်မှုခံယူတဲ့ပုဂ္ဂိုလ်အဖြစ်
ခရီးလမ်းတစ်ခုကိုအသူရှောက်ကြသူနှစ်ဦးအတွက်လဲအထူးအသုံးဝင်ပါတယ်ဒီလိုအချင်းချင်းအပြန်အလှန်လေးလေးစားစားနဲ့ပေါင်းတင်ဆက်ဆံမျိုးပေါင်းတင်ဆက်ဆံမှုမျိုးသာမရှိရင်လူတွေဟာခရီးရှယ်တစ်ခုကိုအတူတူသွားလို့မရပါဘူးခင်ဗျားအနေနဲ့အခြားသူတွေရဲ့တိုးတက်ဖွံ့ဖြိုးမှုကိုကူညီဖို့ကြိုတင်ပြင်ဆင်တဲ့အခါခင်ဗျားနဲ့အဲ့ဒီသူတွေရဲ့တယောက်နဲ့တယောက်ရင်းရင်းနှီးနှီးဖြစ်အောင်အရင်ဆုံးလုပ်ရပါမယ်သူတို့ရဲ့အဖြစ်ပြက်အကြောင်းအရာတွေကိုခင်ဗျားကိုပြောပြဖို့နဲ့ခုအချိန်ထိသူတို့ရှောက်လန်းခဲ့တဲ့ခီးသူတို့ရရှိခဲ့တဲ့အောင်မြင်မှုအသံအတာကိုအတိအပေးဆွေးနွေးရပါမယ်သူတို့အနေနဲ့အဲ့ဒီလှုပ်ရှားလှုပ်ဆောင်ဖို့ဘယ်အရာတွေဘယ်အချက်တွေကသူတို့ကိုတိုက်သွင်းလို့ဆိုပြီးတလေဆိုတာကိုသိအောင်လုပ်ပါသူတို့ရဲ့အာသာချက်တွေနဲ့အားနည်းချက်တွေကိုလည်းသိအောင်လုပ်ပါတာတင်မကသူတို့ရဲ့ပြင်ကိုဇရိုက်တွေကိုလည်းသိအောင်စူးစမ်းပါပြီးတော့သူတို့နဲ့တွေ့နေကြပတ်ဝန်းကျင်မဟုတ်တဲ့အခြားနေရာတခုမှာသူတို့နဲ့အတူသွားလာရင်အချိန်ဖြုံးပါတကယ်လို့ခမည်းတော်ကအလုပ်ဌာနတခုထဲမှာအတူတူအလုပ်လုပ်ကြတယ်ဆိုရင်သူတို့နဲ့အတူအားကစားတခုခုဒါမှမဟုတ်တခုထက်မကကိုအချိန်ယူပြီးကစားပါတကယ်လို့သူတို့နဲ့ခမည်းဟာဖျားရှိခိုးကြောင်းသွားရင်တိကျွမ်းခင်မြင်ခဲ့တာဆိုရင်သူတို့ရဲ့အလုတ်ခွင်ကိုသွားပြီးလေပတ်ပါတကယ်လို့ခမည်းတော်ဟာကြောင်းအတူတူတက်ရင်ခင်မြင်ကြတဲ့သူတွေဖြစ်ရင်သူ့အိမ်ကိုယ့်အိမ်အပြန်အလှန်သွားလေပတ်ကြပါဒီတဘောတရားလုံနီလုံဟန်တွေကိုခမည်းရဲ့မိသားစုမှလည်းအသုံးပြုနိုင်ပါတယ်ဥပမာအားဖြင့်ခမည်းဟာခမည်းရဲ့ကလေးတွေနဲ့အတူခါတိုင်းတွေ့နေကြပဝင်းကျင်မဟုတ်တဲ့ပြင်ပတနေရာကိုတွားရောက်လေပတ်မယ်ဆိုရင်ခမည်းအနေနဲ့သူတို့အကြောင်းကိုပို့ပြီးသိလာပါလိမ့်မယ်။အဲ့ဒီလိုလှုပ်ဆောင်တဲ့အတွက်ခမည်းတို့မိသားစုအတွင်းမှာအရင်ကမရှိခဲ့တဲ့ရင်းနှီးမှုနဲ့ဆက်ဆံမှုတွေဖြစ်ပေါ်လာစေတဲ့အပြင်ခမည်းရဲ့တိုးသက်ကြီးပွားမှုကိုလည်းအထောက်အကူဖြစ်စေပါလိမ့်မယ်။အခြားလူတွေကိုတိုးတက်ဖွံ့ဖြိုးအောင်မလုပ်မီသူတို့နဲ့ပေါင်းတင်ဆက်ဆံမှုတိုးသက်အောင်ဆောင်ရွက်တဲ့အတွက်ရရှိမဲ့နောက်အကျိုးတရားတစ်ခုကခမည်းဟာအဲ့ဒီခီးမှာဘလို့ခီးသွားဖို့တွေနဲ့တွေ့ရမယ်ဆိုတာကိုကြိုတင်သိရှိနိုင်ခြင်းပါပဲလူတွေကိုဘဝရဲ့အောင်မြင်မှုခီးအတွက်လက်တွဲခေါ်ဆောင်သွားတဲ့အခါခမည်းစိတ်ကြိုက်ဖြစ်မဲ့လူကိုယ်တော်ရွေးပါပြီးရင်ခမည်းရဲ့ရွေးချယ်မှုမှန်စစ်ဆေးဖို့အတွက်သူတို့အကြောင်းကိုသိအောင်လုပ်ပါအဲ့ဒါလို့လုတ်တာဟာခမည်းရည်မှန်းတဲ့အတန်းထိရောက်မှုရှိစေတဲ့အပြင်အဲ့ဒါလို့လုတ်ပေးရတဲ့အတွက်လည်းပျော်ရွှင်စရာဖြစ်စေပါတယ်။နံပါတ်၄ခမည်းရဲ့ကူညီမှုဟာအကျွမ်းမဲ့ကူညီမှုဖြစ်ပါစေဆိုတဲ့ခေါင်းစဉ်ကြီးအောက်မှာခမည်းအနေနဲ့အခြားသူတွေဘဝတိုးတက်ရေးအတွက်လမ်းညွန်ကူညီတဲ့အခါအဲ့ဒါလို့လှုပ်ဆောင်ပေးရတဲ့အတွက်သုံးတရားပြန်လဲရရှိဖို့လုံးဝမျှော်မှန်းမထားပါနဲ့ဒါပေမဲ့အဲ့ဒီအပြုတ်မှုတဘောထားဟာခမည်းမမျော်လင့်တဲ့ပြောင်းပြန်ရလက်မျိုးတွေထွက်ပေါ်လာတတ်ပါတယ်ခမည်းအနေနဲ့သုံးတစ်ခုကိုရမယ်လို့မျှော်လင့်ထားပေမဲ့မျှော်လင့်တဲ့အတိုင်းမရခဲ့ရင်ခမည်းစိတ်ဆင်းရဲရမယ်စိတ်တိခိုက်ရမယ်မဟုတ်လားတကယ်လို့သုံးတစ်ခုကိုရပါပြီတဲ့အဲ့ဒါလို့ရတဲ့ပမာဏဟာခမည်းမျှော်လင့်ထားတဲ့ထက်နည်းနေရင်ခမည်းအနေနဲ့စိုက်ထုတ်ကြိုးပမ်းရတဲ့အချိန်တွေကိုပင်ပန်းမှုစိတ်ပင်ပန်းမှုတွေနဲ့မတန်ဘူးဒါမှမဟုတ်ပင်ပန်းရကြုံမနှက်ဘူးလို့ခံစားရအောင်ပါပဲဒါကြောင့်အဲ့ဒီလိုမျော်လင့်ချက်မျိုးလုံးဝမထားပေးနဲ့အဲ့ဒီလုပ်ငန်းကိုအာသွန်ခွန်ဆိုင်စူးစားလှုပ်ဆောင်ပေးပြီးအဲ့ဒီလိုကူညီပေးရတဲ့အပေါ်မှာဒါခမည်းရဲ့စိတ်ကျေနပ်မှုကိုရယူလိုက်ပါပေးအပ်ခြင်းတသက်အတွက်ရည်စူးပြီးလှုပ်ပေးလိုက်ပါခမည်းကူညီလိုက်လို့အခြားသူတယောက်ရဲ့ဘဝတိုးတက်သွားတာကိုကြည့်ပြီးကြည်နူးလိုက်ပါခမည်းအနေနဲ့အဲ့လိုတဘောထားနိုင်ရင်ခမည်းရဲ့စိတ်ခံစားမှုဟာတကယ်လို့တုံ့ပြန်မှုမျိုးမဖြစ်ပဲတည်တည်ငြိမ်ငြိမ်အမြဲရှိနေပါလိမ့်မယ်တကယ်လို့အကြောင်းအားလျော်စွာခမည်းကိုတုံ့ပြန်ပေးအပ်လာတာမျိုးရှိခဲ့ရင်လေအဲ့ဒါဟာနစ်သက်စရာကောင်းတဲ့နှုတ်ဦးနှစ်ဖက်ကျေနပ်စရာကိစ္စမျိုးပဲပေါ့ဗျာနံပါတ်5သူ့ကိုခမားနဲ့အတူခဏလောက်တွေးပြီးလှုပ်ခွင့်ပေးပါဆိုတော့ကောင်းစင်ကြီးအောက်မှာခမားကိုကျွန်တော်လှုပ်ဝက်ချက်တခုပြောပြမယ်အဲ့ဒီလှုပ်ဝက်ချက်ကအခုခမားလုံးမဲ့နီလန်အခုခမားလုံးမဲ့လန်းညူနီပြကူညီတဲ့အလုပ်ချင်းတွေပေါ့အောင်မြင်ဖို့အောင်မခံနဲ့ခမားအသင့်ဖြစ်ပြီလားတည်တည်ကြကြနားထောင်တော့အဲ့ဒါကဘီတော့မှတယောက်ထဲမလုပ်ပါနဲ့ဒီလိုစိုးလိုက်တော့ဒီအကြောင်းချက်သိပြီးလွယ်လွန်းသေးလို့ခမည်းထင်မိမှာပဲ
ဒါပေမဲ့အခြားသူတွေရဲ့ဘဝတိုးတက်အောင်ကူညီတဲ့နေရာမှာဒီသဘောတရားဟာတကယ်အောင်မြင်တဲ့လက်ဝတ်ချက်တစ်ခုဖြစ်ပါတယ်။ခင်ဗျားအနေနဲ့အခြားသူတွေကိုလက်ဆင့်ကမ်းဝေမျှခြင်းနဲ့အကြောင်းအရာတစ်ခုရှိတိုင်းအဲ့ဒီနေရာကိုခင်ဗျားတယောက်တည်းမသွားပဲတယောက်ကိုအဖို့ခေါ်သွားပါ။တကယ်တော့အဲ့ဒီလိုအဖို့ခေါ်သွားတဲ့အလေးအကျင့်မျိုးဟာတမန်အားဖြင့်ကျွန်တော်တို့အားလုံးလိုလုတ်လက်လုတ်ထားမရှိကြဘူး။အမေရိကန်နိုင်ငံမှာလူတိုင်းလိုကျင့်သုံးနေတဲ့အခြားလူတွေကိုတင်ကြားပေးတဲ့ပုံစံဟာဂရိလူမျိုးတွေစီကနေကျွန်တော်တို့စီကိုလက်ဆင့်ကမ်းရောက်ရှိလာတာပါဒီကိစ္စဟာတိမြင်လွယ်တိလွယ်မြင်လွယ်တဲ့သင်ခန်းစာမှာတင်ကြားနည်းပုံစံသဘောပါပဲပြောရရင်ဆိုကရေးဒီကပလေတိုကိုတင်ကြားပေးတဲ့အခါမှာလဲပလေတိုကခရစ်စတိုဒဲလ်ကိုတင်ကြားပေးတဲ့အခါမှာလဲဒီနည်းကိုပဲသုံးခဲ့ပါတယ်ကောင်းဆောင်ကလူတစုရဲ့ရှေ့ကရက်ပြီးပြောเสียရှိတာကိုပဲပြောမယ်ပြီးရင်မိကုံးနေမေးမယ်ဒါမှမဟုတ်ကောင်းဆောင်တွေကပြောဟောပြောပို့ချမှုလုပ်မယ်နောက်လိုက်တွေကကောင်းဆောင်ပြောသည်မြတ်ကိုထိုင်ပြီးနားထောင်တယ်သူရည်ရွယ်ချက်ကသူ့ရှေ့ကနီးပြเสียပြောတဲ့စကားတရားတွေနဲ့အတွေးအခေါ်တွေကိုသေသေးချာချာနားလည်ဖို့ဖြစ်တယ်ဒါပေမဲ့အဲ့ဒီပုံစံဟာအခြားသူတွေကိုတိုးတက်ဖွံ့ဖြိုးအောင်လှုပ်ဆောင်တဲ့နေရာမှာသုံးတယ်တခုတည်းသောပုံစံတော့မဟုတ်ပါဘူးကျွန်တော်တို့ရှေးဟောင်းဟီဘရူးလူမျိုးတွေအသုံးပြတဲ့နီလန်တခုရှိသေးတယ်အဲ့ဒီနီးကအလုတ်လုပ်ရင်သင်ယူတဲ့ OJT နဲ့နီးနဲ့အတော်တူတဲ့ဒီနီးကိုတွေ့ကြုံတူညီမှုနဲ့အချင်းချင်းပေါင်းတင်းဆက်ဆံမှုအပေါ်မှာအခြေခံပြီးစီမံထားတယ်ဒီနေ့ဟာရာစုနှစ်ပေါင်းအတန်ကြာကလေးကလက်မှုပညာတေးတွေကျင့်တုံးလာတဲ့နည်းဖြစ်တယ်ဆိုရင်လည်းမမားဘူးသူတို့ကအလုတ်တင်တွေကိုသူတို့နဲ့အတူကာလအတော်ကြောင့်တွေးဖက်လုတ်ကင်စီပြီးအလုတ်တင်တွေအနေနဲ့အဲ့ဒီလက်မှုပညာတွေကိုကောင်းကောင်းတက်မြောက်သွားတော့မှအခြားသူတွေကိုဆက်လက်ဖြန့်ဖြူးနိုင်ခွင့်ပြုလိုက်တယ်သူတို့ရဲ့တင်ကြားနည်းပုံစံကိုအောက်မှာဖော်ပြလိုက်ပါတယ်အဲ့တော့ကိုငါလုတ်မယ်အဲ့ဒီအလုပ်ကိုလုပ်တတ်အောင်ကပထမအသင်ယူမယ်အဲ့ဒီလုပ်ငန်းကိုဘယ်လိုလုပ်ရတယ်ဆိုတာကိုရောဘာကြောင့်လုပ်ရတယ်ဆိုတာကိုငါနားလည်ရမယ်ပြီးရင်အဲ့ဒီပညာကိုကျွမ်းကျင်ခြင်းလုပ်တတ်တဲ့အထိငါစူးစမ်းမယ်အဲ့ဒါကိုငါလုပ်ပြမယ်မြင့်အနာကစောင့်ကြည့်ငါလုပ်ပြတာကိုမြင့်တည်တည်ချာချာလေ့လာပါအဲ့ဒီလိုလုပ်ပြနေတော့ငါဘာကိုလုပ်နေတယ်ဘာကြောင့်လုပ်နေတယ်ဆိုတာရှင်းပြသွားမယ်နင်းကိုယ်တိုင်လှုပ်ပါငါစောင့်ကြည့်မယ်တတ်နိုင်တဲ့ပြငါတို့ဟာတို့လှုပ်နိုင်တဲ့တာဝန်ကိုအပြောင်းအလဲလှုပ်မယ်ဒီအလုပ်ကိုမြင်လှုပ်ဖို့ငါခွင့်ပြုသလိုအလုပ်နဲ့ပတ်သက်တဲ့လုပ်ငန်းခွင်လည်းမင်းကိုပေးတယ်ဒါပေမဲ့ငါဟာမြင်တဲ့သူရှိနေပြီမြင့်အတွက်လိုအပ်တဲ့အကြံဉာဏ်ပေးမယ်ပြင်စရာရှိတာကိုပြင်ပေးမယ်ပြီးတော့မင်းကိုအားပေးမယ်မင်းပါတာမင်းလှုပ်တော့ဆိုရဲခေါင်းစဉ်အောင်မှာဒီအလုပ်ကိုမင်းကျွမ်းကျွမ်းကျင်ကျင်တတ်သွားတဲ့အခါမှာငါကဘေးဖေပေးလိုက်မယ်မြင်ပါတာမြင်ဆက်လုပ်ပြီးတော့အဲ့ဒီအချိန်မှာအလုတ်ကိုသင်ယူသူဟာအစစ်မြင့်သွားပြီသူဟာအဲ့ဒီလိုအစစ်မြင့်သွားပြီသူ့ပါတာသူလှုပ်ဆောင်နိုင်တဲ့အချိန်မှာသူ့ကိုသင်ပေးတဲ့ဆရာဟာလွတ်လွတ်လပ်လပ်နဲ့အခြားပို့ပြီးအစစ်မြင့်တဲ့လုပ်ငန်းတွေကိုသူစိတ်တိုင်းကျလှုပ်ဆောင်သွားနိုင်ပါပြီကျွန်တော်ဟာအခြားသူတွေကိုသူတို့မှလိုအပ်တဲ့အရာတွေကိုဖြည့်ဆည်းတင်ကြားပေးခြင်းနဲ့သူတို့ရဲ့ဘဝတွေတိုးတက်အောင်ကူညီပေးတဲ့လုပ်ငန်းကိုနှစ်ပေါင်းများစွာဆောင်ရွက်ခဲ့ပါတယ်အဲ့ဒီအခါမှာအထက်မှာဖော်ပြခဲ့တဲ့နီးထက်ပိုပြီးကောင်းတဲ့နီးကိုကျွန်တော်မတွေ့ခဲ့ပါဘူးအချိန်ကြာမြင့်စွာကလေးကကျွန်တော်အနေနဲ့အဲ့ဒီတာဝန်မျိုးကိုဆောင်ရွက်ရမယ့်အခါတိုင်းကျွန်တော်ကူညီမဲ့သူစီကိုတွားတဲ့အခါမှာအမြဲတမ်းအဖို့တယောက်ခေါ်သွားတဲ့အလေးအချင်းကိုလည်းမပြတ်မကွက်ကျင့်တုံခဲ့ပါတယ်အဲ့ဒီလုပ်ငန်းကိုမလုပ်မီအဲ့ဒီအဖို့ပုံကိုနဲ့ကျွန်တော်ဟာကျွန်တော်တို့ဘာတွေလုပ်မယ်ဆိုတာကိုပြောဆိုဆွေးနွေးကြသလိုအဲ့ဒီလုပ်ငန်းပြည်စည်းတဲ့အခါမှာလည်းလုပ်ငန်းအခြေအနေကိုတခါထပ်ပြီးဆွေးနွေးကြပါတယ်ခင်ဗျားအနေနဲ့ကျွန်တော်လှုပ်ဆောင်သလိုအလားတူကျင့်သုံးကောင်းကျင့်သုံးပါလိမ့်မယ်တကယ်လို့ခင်ဗျားအနေနဲ့မကျင့်သုံးသေးရဘူးဆိုရင်အဲ့ဒီအတိုင်းလုပ်ဖြစ်အောင်လုပ်ဖို့တိုက်တွန်းပြရစီအဲ့ဒီနီးဟာတကယ်ထိရောက်မှုပါတယ်တခုတတိပေးချင်တာကခမရရဲ့ကူညီမှုလုပ်ငန်းကိုစီမံကိန်းရေးဆွေးတဲ့အခါခမရအဖို့ခေါ်သွားမဲ့သူရဲ့အခန်းကဏ္ဍလည်းပါဝင်ဖို့မမေ့ပါနဲ့ခမရအနေနဲ့အဲ့ဒီလုပ်ငန်းကိုခမရတယောက်တည်းလုပ်ချင်မှာမဟုတ်သလိုသူ့ရာချုပ်ရာလူတယောက်ယောက်ကိုဆွေးခေါ်သွားဖို့လည်းခမရဆန္ဒရှိမှာမဟုတ်ပါဘူး
ခမရရဲ့ရေမန်းချက်ကသူတို့ရဲ့ဘဝကိုတိုးတက်သွားအောင်ကူညီဖို့ခမရရွေးချယ်ထားတယ်သူတွေနဲ့အတူခမရရဲ့အချိန်ကိုအကုန်ဆုံးစေမှာဖြစ်တယ်အဲ့ဒါလို့ရွေးချယ်တဲ့အခါသူတို့ရဲ့အာသာချက်အရေးချင်းနဲ့သူတို့လုပ်ရမယ့်လုပ်ငန်းတွေဟာလိုက်ဖက်ညီဖို့အရေးကြီးပါတယ်သူတို့ရဲ့ဘဝတိုးတက်စေဖို့အတွက်ခမရလမ်းညွှန်ပေးတဲ့လုပ်ငန်းတွေကိုလုပ်ဖို့သူတို့ရဲ့အရေးအချင်းမမီဘူးဆိုရင် ဒါမှမဟုတ်သူတို့မှာအရေးအချင်းမရှိဘူးဆိုရင်ပြီးမြောက်ရမယ့်အချိန်မှာမပြီးပဲအချိန်တွေကြာညောင်းလာသလိုသူတို့အနေနဲ့အလုပ်ပင်ပန်းမှုဒဏ်ကြောင့်ကိုယ်စိတ်နှလုံးကိုယ်စိတ်နှစ်ပါးလုံးချုံချုံကြပြီးစိတ်ပျက်မှုတွေဖြစ်လာကြပါလိမ့်မယ်အနာနဲ့ဆေးကိုက်အောင်ပေးဆိုသလိုသူတို့ရဲ့အရေးအချင်းစွန့်ရင်နဲ့ကန့်ညီတဲ့အလုပ်တွေကိုပေးလိုက်ရင်တော့သူတို့ဟာနေချင်းညချင်းဆိုသလိုသူတို့ရဲ့
ဒီနေရာမှာတော့အဲ့ဒီလူတွေကိုသူတို့ရဲ့ဘဝတွေ အဆက်မပြတ်ရှင်သန်ကြီးထွားဖို့လိုအပ်တဲ့စွမ်းအားအရင်းအမြစ်တွေကိုဖြည့်ဆည်းပေးဖို့ဖြစ်ပါတယ်။လမ်းညွန်ပြသမှုပြုလုပ်တဲ့ပုဂ္ဂိုလ်တူဒါမှမဟုတ်လမ်းညွန်နည်းပြဆရာတယောက်ဟာသူလမ်းပြကူညီနေတဲ့သူတူမှာလိုအပ်တဲ့စွမ်းအားအရင်းအမြစ်တွေကိုဖြည့်ဆည်းပေးနိုင်ပါတယ်။လူအတော်များများကသူတို့အတွက်လိုအပ်တဲ့စွမ်းအားအရင်းအမြစ်တွေကို ဘယ်မှာရှာဖွေရယူမှန်းမသိကြသလိုဘလို့အရာဝတ္ထုကိုရွေးချယ်ရမှန်းလည်းမသိကြဘူး။အထူးသဖြင့်သူတို့ရဲ့ဘဝအဆင့်အတန်းတိုးတက်မှုအတွက်စပြီးလှုပ်ဆောင်ကြတဲ့အချိန်မှာပေါ့ကျွန်တော်ကတော့ကျွန်တော်လမ်းညွန်ကူညီနေတဲ့သူတွေကိုကျွန်တော်မှရှိတဲ့စာအုပ်တွေ CD တွေ DVD တွေကိုဝေမျှလေ့လာပေးပါတယ်။ဒါတွေမကဘူးသူတို့ကိုဆွေးနွေးပွဲတွေလည်းတက်ခိုင်းပါတယ်။ ကျွန်တော်ရဲ့ရည်ရွယ်ချက်ကသုံးတယောက်နဲ့သွေးစုံပြီးဆွေးနွေးပြုံးဆိုတဲ့ပြောဆိုရတဲ့အခါတိုင်းကျွန်တော်ပြောချင်တဲ့ဒါမှမဟုတ်ကျွန်တော်သူတို့ကိုပေးချင်တဲ့အချက်လက်တွေကိုပြည့်ပြည့်စုံစုံပြောချင်ပေးချင်တယ်လို့သူတို့အနေနဲ့လည်းနားလေတွားစီချင်တယ်ကျွန်တော်နဲ့သွေးစုံတဲ့ပုဂ္ဂိုလ်ဟာကျွန်တော်ရဲ့ဝန်ထမ်းဖြစ်ချင်းဖြစ်မယ်ကျွန်တော်ရဲ့လုပ်ဖော်ကိုင်ဖက်ဖြစ်ချင
ခမရလဲကျွန်တော်ကျင့်သုံးတဲ့နေ့အတိုင်းဆောင်ရွက်နိုင်ပါတယ်အခြားတို့တယောက်အနေနဲ့သူရဲ့လက်ရှိအဆင့်ထက်နောက်တစ်ဆင့်မြင့်တဲ့အခြေအနေကိုသိုးတက်ရောက်ရှိသွားစေမယ်စွမ်းအားအရင်မြင့်တစ်ခုကိုတူလက်ထဲထည့်ပေးလိုက်ရတာထက်ပိုပြီးတိတ်ထိတ်ရင်ဖို့ဖြစ်စေတဲ့ဒါမှမဟုတ်စိတ်လုံးရှားမှုတွေနဲ့အတူခမရကိုပီတိဖြစ်စေတဲ့အရာသိပ်ပြီးမများလာပါဘူးနံပါတ်9 သူတို့ဘာသာသူတို့တယောက်တည်းအောင်အောင်မြင်မြင်လှုပ်ရှားဆောင်ရွက်သွားနိုင်တဲ့အချိန်ထိရင်အုံမကွာစောက်ရှောက်ပေးပါလေတူရဲ့ဒါမှမဟုတ်လေရင်မှုဘဝကိုစတင်တက်လန်းကြတဲ့အလုပ်တင်လေရင်မှုတိုင်းဟာဖန်မအူဆုံးအချိန်ဖြစ်သူတို့ဘာသာသူတို့တကိုယ်တော်ပြန်တန်းခွင့်ရဖို့ကိုအာသာစံတပြင်းပြပြနဲ့ညုံမှန်တတ်ကြပါတယ်သူတို့ရင်ထဲမှာတော့အတိုင်းအတာတစ်ခုအထိ ကြောင်ရုံစိတ်ရှိတာပေါ့လေဒါပေမဲ့သူတို့အဲ့ဒီလေတူရဲ့လောင်းတွေကိုတင်ကြားလေ့ကျင့်ပေးတဲ့အရေးချင်းပြေးွားတယ်နေပြဆရာဟာသူတပည့်မှာလိုအပ်တဲ့အရေးချင်းမပြေဝသေးလို့အသင့်မဖြစ်သေးတဲ့မြကာလဘလို့သူ့ကိုတကူတော့ပြန်တန်းခွင့်မပြုသလိုသူ့မှာအရေးချင်းပြေးဝပြီးအသင့်ဖြစ်နေရင်လည်းသူ့ကိုတကူတော့စမ်းသပ်ပြန်တန်းဖို့အသင်းစေခိုင်းတက်ပါတယ် အဲ့ဒီအချက်ဟာတကယ်စစ်မှန်တဲ့လမ်းညွှန်စရာတူနဲ့လမ်းညွှန်စရာအစ်မဟုတ်တဲ့လူတယောက်ရဲ့ချားနာမှုကိုဖော်ပြတဲ့အချက်ပဲလို့ပြောနိုင်ပါတယ်။အဲ့ဒီသဘောနဲ့တူညီတဲ့နမူနာတစ်ခုကတော့လေယာဉ်မှုတွေကိုတင်ကြားလက်ကျင့်ပြီးတဲ့နေပြဆရာနဲ့လေကြောင်းခီးတွာကိုစလီရဲ့ကွာချားမှုပါပဲ။နေပြဆရာကခမရနဲ့အတူလှူရှားဆောင်ရွက်တဲ့ခမရမှာလိုအပ်တာကိုလမ်းညွှန်ပြသတဲ့ ခမရပါလားခမရတကူတော့ပြန်တန်းနိုင်တဲ့အဆင့်ကိုရောက်တဲ့အထိရင်အုံမကွာတင်ကြားပြတာပေးပါတယ်လေကြောင်းခီးတွားကိုစလီကတော့ခမရလက်ထက်ကိုလေရင်လက်မှတ်တစ်ဆောင်ထည့်ပေးပြီးခမရအတွက်ချိုးမိုးတဲ့ခရီးစဉ်တစ်ခုဖြစ်မယ်လို့မျှော်လင့်ပါတယ်ဆိုတဲ့စကားတစ်ခုကိုပဲပြောပါလိမ့်မယ်
ခင်ဗျားအနေနဲ့အခြားသူတွေရဲ့ဘဝအခြေအနေတိုးတက်အောင်လုပ်တဲ့အခါမှာတခုတတိထားရမှာကခင်ဗျားဟာသူတို့ရဲ့အောင်မြင်မှုခီးကိုသူတို့နဲ့အတူရှောက်လန်းနေတာဖြစ်ကြောင်းနဲ့အဲ့ဒီခီးကိုခင်ဗျားမပါဘဲသူတို့ချီသွားခိုင်းတာမဟုတ်ဘူးဆိုတဲ့အချက်ပဲဖြစ်ပါတယ်သူတို့အနေနဲ့တကူတော့ပြန်တန်းနိုင်တဲ့အချိန်ထိခင်ဗျားဟာသူတို့နဲ့အတူရှိရပါမယ်သူတို့ဘာသာသူတို့ပြန်နိုင်ပြီဆိုတဲ့အချိန်ကြရင်တော့သူတို့စိတ်တန်းကြပြန်ပါစေတော့ဗျာနံပါတ်၈သူတို့ပြန်တမ်းမဲ့လမ်းကြောင်းကိုပါလမ်းရှင်းလင်းပေးပါဆိုတဲ့ကောင်းစဉ်ကြီးအောက်မှာလူတွေကိုသူတို့ပါတာသူတို့အောင်မြင်မှုပန်းနိုင်ကိုရှောက်လန်းသက်အောင်သင်ပေးသလိုသူတို့မှာလိုအပ်တဲ့စွမ်းအားအရင်းမြစ်တွေကိုဖြစ်စည်းပေးတယ်ပြီးတော့ဘလို့ပဲပိတ်ကန်ထိန်းချောင်းသွားလာရမယ်ဆိုတာကိုလည်းအပြည့်အစုံသင်ပိုင်းလိုက်တယ်စတဲ့အဆင့်တွေကိုသင်ပေးပြီးတဲ့နောက်သူတို့ရဲ့အပြီးသက်အောင်မြင်မှုရမယ်အဆင့်တစ်ခုကိုကိုကြီးဆောင်ရွက်ပေးဖို့အချို့လမ်းယူစရာတွေအနေနဲ့ကြံနေတတ်တယ်။နံပါတ်၈သူတို့ပြန်တမ်းမဲ့လမ်းကြောင်းကိုပါရှင်းလင်းပေးပါ။လူတွေကိုသူတို့ဖွာလာသူတို့အောင်မြင်မှုပန်းနိုင်ကိုရှောက်လန်းတတ်အောင်သင်ပေးသလိုသူတို့မှာလိုအပ်တဲ့စွမ်းအားအရင်းမြစ်တွေကိုဖြည့်ဆည်းပေးတယ်။ပြီးတော့ဘလို့ပိတ်ကန်ထိန်ချောင်းတွာလာရမယ်ဆိုတာကိုလည်းအပြည့်အစုံသင်ပေးလိုက်တဲ့စတဲ့အဆင့်တွေကိုသင်ပေးပြီးတဲ့နောက်သူတို့ရဲ့အပြီးတက်အောင်မြင်မှုရမယ့်အဆင့်တစ်ခုကိုကုညီဆောင်ရွက်ပေးဖို့အချို့လမ်းညွန်စရာတွေအနေနဲ့ကြံနေတတ်တယ်။အဲ့ဒါကတော့သူတို့အနေနဲ့အောင်မြင်မှုပန်းနိုင်ကိုရှောက်လန်းတဲ့အခါအနောက်အရှက်အခက်ခဲမရှိတဲ့လမ်းကြောင်းကိုညွန်ပြဖို့ပါပဲ။လမ်းညွန်စရာတွေအနေနဲ့သူတို့ကုညီလိုက်တဲ့သူတို့ရဲ့ခရီးလမ်းမှာလမ်းကြောင်းကိုရွေးချယ်ညွန်ပြမှုမပြုမိတာမျိုးတနည်းအားဖြင့်ဘလို့အခြေအနေမျိုးနဲ့တွေ့ရင်ဘလို့လုပ်ရမယ်ဒါမှမဟုတ်ဘလို့ရှောင်ကွင်းတွားရမယ်ဆိုတာကိုတိတိချချာလမ်းညွန်မှုမကြားမှုမရှိတာကြောင့်သူတို့ရဲ့လမ်းညွန်မှုခံယူပြီးရှောက်လန်းနေသူတွေဟာလမ်းခီးမှာအခက်ခဲတွေတွေ့ကြုံကြရပါတယ်လမ်းညွန်စရာတွေရဲ့အာနိုင်မှုကြောင့်ဖြစ်တတ်တဲ့အခက်ခဲအချို့ကိုအောက်မှာဖော်ပြလိုက်ပါတယ်ရှင်းလင်းပြသားတဲ့လမ်းကြောင်းကိုညွန်ပြမှုမရှိခြင်းရံဖန်ရံခါဆိုသလိုအောင်မြင်ဖို့အလားအလာရှိတဲ့ဒုတိယဟာသူ့ရဲ့လမ်းညွန်စရာရဲ့လမ်းညွန်ပြသားမှုလုပ်ငန်းတစ်ခုကိုဘလို့ဆောင်ရွက်ရမယ်ဆိုတာသင်ကြားပေးမှုတွေကိုခံယူရပေမဲ့အဲ့ဒီနောက်မှာလမ်းညွန်စရာစီကညွန်ကြားချက်သုံးတွေတရားကိုဆက်လက်ပြီးမရရှိတဲ့အတွက်သူဟာဘာဆက်လုပ်ရမှန်းမသိပဲရောင်ချာချာဖြစ်နေတာကိုတွေ့ရပါတယ်။သူဟာသူ့ရဲ့လမ်းညွန်စရာဘလို့လုတ်ကင်တယ်ဘလို့တွေးခေါ်တယ်ဆိုတာကိုတင်ယူရပါတယ်။အဲ့ဒီနောက်ပိုင်းမှာတော့သူဟာကျိုးနီစနစ်ရဲ့ဘောင်အတွင်းကိုသွတ်သွင်းခံရလာကြောင်းသူ့စရာတင်ပေးတဲ့ထူးခြားစန့်တစ်တဲ့အတွေးခေါ်တွေကိုလက်တွေ့လုတ်ကင်ခွဲမရတော့ဘူး။တကိုယ်တည်းနေရချင်းဘတူမဆိုမိမိနဲ့အတူအတွေးခေါ်တစ်တွေကိုအပြန်အလှန်ဖလှယ်ဖို့နဲ့အဲ့ဒီလုပ်ငန်းကိုလက်တွေ့လုပ်ကြည့်တဲ့အခါတူဦးနဲ့တူအပြန်အလှန်ကူညီဖို့အပေါင်းအဖော်လိုအပ်ပါတယ်လက်ညှိုးပြတတ်တဲ့ဆရာကအဲ့ဒီအပေါင်းတွေအဖော်ရှာမပေးပဲဒါမှမဟုတ်အဖော်မပြုတ်ပဲသူတယောက်တည်းထားမယ်ဆိုရင်အဲ့ဒီအလုပ်ကိုသူလုပ်နိုင်မှာမဟုတ်ပါဘူးရှုပ်ထွေးတော့အလုပ်များတကယ်တမ်းမိုးရှိတဲ့တင်ကန်းစာမပါတဲ့ဒါမှမဟုတ်အနစ်သာရမရှိတဲ့အလုပ်တွေကိုပဲလုပ်နေရင်တင်ယူသူတွေစိတ်တကြသလိုတစ်ချိန်တည်းမှာအဲ့ဒီအလုပ်တွေကိုလည်းမလုပ်ချင်တော့တာမျိုးဖြစ်တတ်ပါတယ်။အပြန်အလှန်ဆက်တွေ့ရေးစနစ်ညံ့ဖျင်းခြင်းဒါမှမဟုတ်ရိုးသားမှုမံကန်မှုမရှိခြင်းလမ်းညွန်စရာတယောက်ရဲ့ကူညီမှုကိုခံယူနေသူတယောက်အနေနဲ့သူ့ကိုတင်ပြတဲ့အစီအစဉ်ဟာတကယ်ကောင်းမွန်တဲ့မံကန်တဲ့အစီအစဉ်မဟုတ်ဘူးဆိုရင်ဒါမှမဟုတ်အဲ့ဒီအစီအစဉ်ကိုတင်ပေးဖို့ဆက်တွေဆောင်ရွက်ပုံဟာရိုးသားဖြောင့်မတ်မှုမရှိဘူးဆိုရင်သူတို့နှစ်ယောက်ရဲ့အပြန်အလှန်ဆက်ဆံမှုကိုနောက်နေကြံ့ကြာမှုတွေဒါမှမဟုတ်အနောက်အရှက်ဟန်သားတွေဖြစ်ပေါ်မဲ့အပြင်တင်ယူသူအဖို့စိတ်ပြတ်မှုဖြစ်ပေါ်စေပါတယ်ခင်ဗျားအနေနဲ့တခြားသူတွေရဲ့ဘဝအဆင့်အတန်းမြင့်မားတိုးတက်အောင်လမ်းညွန်ကူညီမယ်ဆိုရင်ခင်ဗျားတို့နှစ်ယောက်ရဲ့အကြားမှာပေါ်ပြခဲ့တဲ့အနောက်အရှက်ဟန်သားတွေမရှိအောင်စီစဉ်ဆောင်ရွက်ပါသူတို့ကိုလမ်းညွန်ချက်ပေးတဲ့အခါရှင်းရှင်းလင်းလင်းပြပြတသားရှိပါစေသူတို့မှာလိုအပ်တဲ့အကူအညီပေးစရာတွေရှိရင်အပြည့်ဝပေးပါသူတို့အနေနဲ့လိုအပ်တဲ့တင်ယူမှုတွေပြည့်စုံသွားပြီဆိုရင်လည်းလွတ်လွတ်လပ်လပ်ဆောင်ရွက်ခွင့်ပေးပါ
ခမရရဲ့လမ်းညွန်ကူညီမှုဟာသူတို့ရဲ့ဘဝကိုအဖြူနဲ့အမေကွဲပြားစေပါလိမ့်မယ်။ဆုံးရှုံးမှုနဲ့အောင်မြင်မှုကိုထင်ထင်ရှားရှားခွဲခြားပေးပါလိမ့်မယ်။သူတို့တွေအောင်မြင်မှုရတဲ့ဆိုရင်ခမရဟာခမရရဲ့လမ်းညွန်မှုကြောင့်ရတဲ့အောင်မြင်မှုဖြစ်လို့ခမရရဲ့အောင်မြင်မှုဆိုရင်လည်းမမားပါဘူး။နံပါတ်သူတို့အနေနဲ့တစ်ကြိမ်အောင်မြင်တွားပြီးဆိုရင်နောက်တစ်ကြိမ်ထပ်ပြီးအောင်မြင်ဖို့ကူညီပါခမည်းဟာအခြားသူတွေရဲ့ဘဝအဆင့်အတန်းသိုးတက်အောင်မြင်စေဖို့အစွမ်းကုန်ကူညီလိုက်ပြီးတဲ့နောက်မှာအဲ့ဒီသူတွေဟာတကယ့်ကိုညံ့ညံ့မမအောင်မြင်မှုတွေရကြတယ်ဗျာအဲ့ဒါကြောင့်ခမည်းကခမည်းရဲ့အလုပ်ဒါမှမဟုတ်ခမည်းရဲ့တာဝန်ပြီးဆုံးသွားပြီလို့ထင်မိလိမ့်မယ်အဲ့ဒါမှားပါတယ်ခမည်းရဲ့တာဝန်ကမပြီးဆုံးသေးပါဘူးခမရရဲ့လမ်းညွန်ကူညီမှုအစကအဆုံးတိုင်ပြီးမြောက်သွားပြီလို့ပြောနိုင်ဖို့အတွက်လှုပ်เสียနောက်ဆုံးအဆင့်တစ်ခုကျန်ပါသေးတယ်အဲ့ဒါကခမရအနေနဲ့သူတို့ဟာနောက်တစ်ကြိမ်ထပ်ပြီးအောင်မြင်အောင်ပထမအကြိမ်တုန်းကလိုပဲလိုအပ်တဲ့လမ်းညွန်ပြသမှုတွေလုပ်ပေးဖို့ဖြစ်ပါတယ်အောင်မြင်အောင်စွမ်းဆောင်သူမရှိအောင်ပွဲဆိုတာဘယ်မှရှိပါမလဲဗျာပြီးတော့သူတို့ကသစင်အခြားသူတွေကိုစင့်ပွားကူညီတွားဖို့လဲစီစဉ်ပေးရမယ်လေကျွန်တော်ဘဝမှာကျွန်တော်ဝမ်းသာကြီးနူးရတဲ့အချင်းဟာဘေးအချင်းလေးဆိုတော့ကျွန်တော်ပင်ပန်းခံပြီးရေတောင်မြောက်ပေးလိုက်လို့အောင်မြင်သွားတဲ့ကောင်းဆောင်တွေကသူတို့လိုအောင်မြင်မှုရအောင်အခြားသူတွေဆက်ကဆက်ကလမ်းညွန်ပြသကူညီတဲ့ဖြစ်ရပ်တွေကိုတွေ့မြင်ရတဲ့အချင်းပဲဖြစ်ပါတယ်သူတို့တွေကအဲ့ဒီလူတွေနဲ့လက်တွဲပြီးသူတို့လိုအောင်မြင်မှုရအောင်လမ်းပြလှုပ်ဆောင်ရင်အလုတ်လုတ်ရင်တင်းယူရင်အလုတ်လုတ်ဆိုးသလိုအတူတကွကြိုးပမ်းဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်ဒီခံစားမှုမျိုးဟာအဖိုးတယောက်အနေနဲ့သူ့ရဲ့သားသမီးမြင်းမြစ်တွေဟာသူတို့မျိုးဆက်အလက်တိုးတက်အောင်မြင်သွားတာကိုတွေ့မြင်ရတော့ဝမ်းသာကြည်နူးနေပုံမျိုးနဲ့တူလိမ့်မယ်လို့ထင်ပါတယ်သူ့ရဲ့အမွေကိုစက်ခံတဲ့မျိုးဆက်တိုင်းမျိုးဆက်တိုင်းဟာစက်ကအောင်မြင်ကြီးပွားနေကြတာမျိုးပေါ့အဲ့လိုမျိုးဖြစ်ပွားမှုဖြစ်စေဒါမှမဟုတ်မျိုးဆက်တစ်ခုပြီးတစ်ခုဆက်ပြီးကြီးပွားအောင်မြင်တဲ့ဖြစ်စဉ်ဟာကျွန်တော်ဘဝရဲ့ပုံစံတစ်ခုလို့ဖြစ်နေပါတယ်နမူနာအားဖြင့်1980ခုနှစ်မှာစန်တိုင်းရာကိုကိုကျွန်တော်ရောက်တဲ့အခါကျွန်တော်ရဲ့လက်ထောက်အဖြစ်ဘာဘရာဘာရူမာဂျင်ဆိုတဲ့အမျိုးသမီးကိုအလုပ်ခန့်အပ်ခဲ့ပါတယ်ကျွန်တော်ဟာကျွန်တော်တက်မြောက်တဲ့ပညာနဲ့ကျွန်တော်ရဲ့ပြင်ကိုစွမ်းရည်ရှိသမျှသူ့ကိုတစ်ခုမကြံသင်ပေးခဲ့ပါတယ်။သူဟာကျွန်တော်စီမှာ17နှစ်လောက်အလုပ်လုပ်ခဲ့ပါတယ်။ကျွန်တော်စီကသူအလုပ်မထွက်ခင်မှာလင်ဒါအော်စကာဆိုတဲ့အမျိုးသမီးကိုသူတိထားတိတက်တာလူတွေအားလုံးသင်ပေးပါတယ်။အခုချိန်မှာလင်ဒါဟာကျွန်တော်အားကိုးရတဲ့လက်ထောက်တူအဖြစ်တာဝန်ထမ်းဆောင်နေပါတယ်။ထူးခြားတာနဲ့အမျှမှတ်သားစရာကောင်းတဲ့နမူနာပြပုံကိုတယောက်ကတော့ကျွန်တော်ရဲ့လက်အောက်မှာစီမံခန့်ခွဲရေးတာဝန်ယူရတဲ့ Das Relan ဆိုတဲ့တင်းအုပ်စရာပါပဲသူဟာကျွန်တော်နဲ့အတူနှစ်ပေါင်းများစွာအလုပ်တာဝန်ထမ်းဆောင်ခဲ့ပါတယ်ကျွန်တော်စီမံသူအလုပ်လုပ်တဲ့ပထမ၈နှစ်ကာလအတွင်းမှာသူ့ရဲ့ဘဝတိုးတက်ဖွံ့ဖြိုးမှုအတွက်ကျွန်တော်ဟာအများကြီးအချိန်ပေးပြီးဆောင်ရွက်ပေးခဲ့ပါတယ်အဲ့ဒီနောက်ပိုင်းမှာတော့သူဟာကျွန်တော်ရဲ့ဝန်ထမ်းအားလုံးရဲ့လိုအပ်ချက်အဝဝကိုဖြည့်ဆည်းပေးုံမကအဲ့ဒီလူတွေရဲ့ဘဝအဆင့်အတန်းတိုးတက်မြင့်မားဖို့အတွက်ပါလမ်းညွန်ပြသအကူအညီမှုတွေလှုပ်ဆောင်ခဲ့ပါတယ်အဲ့ဒီအပြင်သူဟာအလုပ်ခွင့်ပြင်ပကလူပေါင်း100ကျော်ကိုသူကိုယ်ပိုင်အစီအစဉ်နဲ့တိုးတက်ဖွံ့ဖြိုးအောင်စွမ်းဆောင်ပေးခဲ့တာကိုတွေ့ရပါတယ်အဲ့ဒီအခြေကပုံကိုတော်တော်များများဟာသူရဲ့လှုပ်ဆောင်မှုအတိုင်းနောက်မျိုးဆက်တွေအနေနဲ့အောင်မြင်တဲ့ပုဂ္ဂိုလ်တွေအောင်မြင်တဲ့ခေါင်းဆောင်တွေဖြစ်လာအောင်ဆက်ပြီးလမ်းညွန်ပြသကူညီခဲ့ကြပါတယ်။အခုချိန်မှာဒန်ဟာဂျော်ဂျီးယားပြည်နယ်မှာရှိတဲ့ Dwellerstone ဖျားရှိခိုးကျန်းကဝန်ထမ်းတွေရဲ့တိုးတက်အောင်မြင်မှုအစီအစဉ်ကိုကြီးကျက်လှုပ်ဆောင်ပေးနေပါတယ်။အခြားသူတွေကိုပို့ပြီးမြင့်တဲ့အဆင့်ရောက်အောင်မြင့်တင်ပေးပါဆိုတဲ့ခေါင်းစဉ်ရဲ့အောက်မှာအခြားသူတွေကိုဖွံ့ဖြိုးတိုးတက်အောင်လှုပ်ဆောင်ပေးတဲ့အခါရရှိတဲ့အကျိုးသက်ရောက်မှုတွေဟာအမတ်တရားဖြစ်သလိုအံ့ဩစရာလည်းကောင်းပါတယ်အထူးသဖြင့်ထူးထူးခြားခြားပြင်ကိုစွမ်းရည်ရှိတဲ့သူတွေဟာအခြားသူတွေရဲ့ဘဝအဆင့်အတန်းတိုးတက်မြင့်မားအောင်ကူညီပေးတဲ့ချစ်ရက်တွေဟာတကယ့်ကိုမတ်သားစရာကောင်းပါတယ်
ခမားဟာခမားပဝန်းကျင်မှာရှိတဲ့သူတွေကိုသူတို့တိတန့်တိထိုက်တာတွေတင်ကြားပြသလမ်းညွန်ပေးပြီးသူတို့ဘဝတွေတိုးတက်အောင်လုပ်ပေးနိုင်ပါတယ်အဲ့ဒီလှုပ်ဆောင်နိုင်ဖို့အတွက်လုပ်ပေးခြင်းနဲ့ဆန္ဒပြင်ပြဖို့နဲ့အဲ့ဒီအလုပ်ကိုဆွေးဆွေးမြင်းမြင်းနစ်မြုပ်လုပ်ကင်ဖို့တော့လိုတာပေါ့ဗျာဒါပေမဲ့အဲ့ဒီအလုပ်ဟာအောင်မြင်မှုရတဲ့အလုပ်တွေထဲမှာရလက်အကောင်းဆုံးနဲ့လုပ်ရကြောအနက်ဆုံးအလုပ်တစ်ခုဖြစ်ပါတယ်လူတွေကိုသိုးသက်ဖွံ့ဖြိုးအောင်မြေတောင်မြောက်ပေးရတဲ့လုပ်ငန်းဟာဒီကဘာပေါ်မှာကြိုးရှင်းစရာအကောင်းဆုံးအလုပ်တစ်ခုပါပဲလူတွေကိုတို့ဘာသာတို့ပြန်တန်းတက်အောင်ပြုစုပြိုးထောင်ပေးလိုက်တာနဲ့တပြိုင်နက်အဲ့ဒီလူတွေဟာနေရာအနက်ကိုခြေဆန့်ကြတော့တာပဲတခါတည်းကမှတို့ဟာဟိုးအမြင့်အညင်ကြီးအထိပြန်တန်းကြတဲ့အခါခမည်းတော်ဘာတို့နဲ့အတူလိုက်ဖို့ခေါ်သက်ကြပါလေဒါကြောင့်အခြားသူတွေကိုခမားနဲ့လက်တွဲပြီးသူတို့ရဲ့ဘဝတွေကိုကောင်းသောသုံးသက်ခြင်းအဖြစ်သုံးသက်ပြောင်းလဲသွားအောင်လိုလိုလားလားကူညီပါကျွန်တော်တို့ဘဝမှာအဲ့ဒီအလုပ်ထက်ပိုပြီးပျော်စရာကောင်းတဲ့အလုပ်မျိုးမရှိသလိုကြီးမားတဲ့အကျိုးရလက်တွေကိုသူ့ထက်ပိုပြီးရရှိစေတဲ့အလုပ်မျိုးလည်းမရှိပါဘူးလူတွေရဲ့ဘဝသုံးသက်ဖွံ့ဖြိုးအောင်ခမားရဲ့ကိုယ်စွမ်းဉာဏ်စွမ်းရှိသမျှရင်းနှီးလှုပ်ကန်ရတဲ့အတွက်ခမည်းတော်ကိုနောင်တရစေမယ့်အခြေအနေမျိုးလည်းလုံးဝမရှိပါဘူးဗျာ။ဂျေစုတင်နေအဲ့တော့ဒီမှာဒီနေ့မှာဖျက်ပြသွားတဲ့အခါမှာဒီနေ့တစုံတစ်ခုအကျိုးရမယ်တစုံတစ်ခုအမြင်ဖွင့်သွားမယ်လို့ယုံကြည်တာဖြစ်တယ်။အဲ့တော့အရာချင်းစတိုင်းပေါ်ဘုရားခင်ထုပဲကောင်းချီးပေးပါစေ။